ကျေးဇူးပါပဲကျေးဇူးပါပဲခင်ဗျာကဲဒီတော့နောက်ထပ်ဆိုမားနေပြီးတော့သချင်းတပုတ်ဆက်ဆိုဖို့ရှိပါတယ်အဲနောက်သချင်းတပုတ်အနေနဲ့ဆိုရင်ရောဘယ်သချင်းကိုဆက်ပြီးတော့ဆိုဖို့ရွေးထားလဲဒီတစ်ခေါက်ကြတော့ကျွန်တော်သချင်းတက်ကိုဖိုးကရေးပိတ်ထားတဲ့ဒီသချင်းလေးနဲ့သချင်းဆိုပြခြင်းနဲ့သချင်းလေးကအစ်စ်ဆိုတော့ဆိုပြခြင်းနဲ့ဆိုပြီးတော့မှအားလေးပဲဆက်တယ်โอเคအဲ့ဒါသချင်းနားထောင်လိုက်မယ်သချင်းနားထောင်ဟုတ်ကဲ့ပါအဲ့ဒါကျွန်တော်သချင်းနားထောင်ပြီးတော့မှသချင်းရဲ့အကြောင်းအရာလေးဆက်ပြီးတော့မေးမြန်းပါမယ်ခင်ဗျာဖြစ်တော်မဖြစ်နိုင်တဲ့စူတောင်းလေးတစ်ခုပါပဲခြေတွေရွှေတိုင်းစူတောင်းတယ်ပြေဆုံးကြပြီစူတိုင်းလေးစူတောင်းမှမဟုတ်ပေတစ်ချိန်ချိန်မှများပြန်ဆုံးနိုင်လားမေးချာနေတဲ့တချင်လေးတော့ပါပဲငါလေးမြည်ရင်နဲ့ဆိုရင်တည်းလမ်းခွေကပြီးဆိုတိုင်းလေးမုံလုံးမှာဟုတ်ပေတချင်ချင်းမှများဆိုနိုင်လားဒီတချင်လေးနဲ့ချောတဲ့난젤리네나게진데쿠페바괴나는로다네니트리지메위예가나수다우니메에이사바출레예추치예난젤리네Thank you.